ဆောင်းများပဲအချိန်ကိုတင်နှံ့ဖြစ်ပါတယ်သူတို့ဓမင်းစာရေးပြန်လွတ်ပြီမဲ့မပြန်ကြပါဘူးဓမင်းတို့စာရေးပြန်ပြေးလာပါတယ်ပညာလူချင်းလွန်းချလို့ပါတဲ့အဲ့တော့ကျွန်တော်တို့ကလည်းညာဘက်ကို7နာရီထိုးတဲ့ဒီကိုဆက်သက်တင်ကြားပို့ချပေးနေပါတယ်အဝေးရွာလာတဲ့လူတွေကတော့ပြန်သွားကြပါတယ်ညာကြီးဖြစ်တဲ့တော့ဒါတော့ညာဘက်အချိန်ကိုတင်နှံ့ပါကလေးလေးရတော့နေခင်းမဲ့သူတို့စာတင်ကြောင်းသွားပါရဲ့ခုညဘက်ကြမှာလာပြီးတော့ကြားဖို့မြင်မှုကုသရရအောင်ဆိုပြီးလာဖိုင်နားထောင်နေကြတဲ့မူလတန်းကြောင်းသားလေးတွေဖြစ်ပါလေကြည့်ပြီလားတီတီပါဦးဒါတော့နှစ်ခုရသွားပါပြီဒီတော့အသုံးပြုနေတဲ့ပသက်တရားလေးလေးအေးဒီဟာလည်းအရေးကြီးဆုံးပါဘာလို့အရေးကြီးတယ်လို့ပြောရလို့ရှိရင်မြို့ပြတွေမှာငင်းကြီးတွေညချားလေးတွေနာတော့ဖြစ်တာ password ကြောက်ကြက်ကြတာပါတခါတည်းကကိုယ်တိုင်ငင်းကြီးကိုဘာယူကြည့်လို့ password ပေးကြည့်လိုက်လူက password ချိန်လိုက်တော့အကောင့်ပိုင်းချိန်ပါအချို့ကလည်းသူများ password ကိုကြောင်းပို့တယ်ခိုးတယ်လို့ရှိတာပါကျော်ကြတော့အင်တာနက်မှာဆိုင်မှာလောက်ထိုင်ပြီးတော့ပြန်ထွက်မှာ log out ဆိုလို့ခေါ်တဲ့ကိုယ်ဖွင့်ထားတဲ့ဂျီတော့ပေါ့ကိုပြန်ပိတ်ဖို့ပြန်ပြီးအသက်နှုတ်ဖို့ log out လို့ဒီမိပြီးလည်းပုဂ္ဂကာထားပြန်တော့ကိုယ်ကောင်းရင်ပုံရတာပြန်ခဲ့အဲ့တော့ software ဒီပညာနဲ့တော့ပြီးတော့ကို password ကိုစမ်းလို့ဟာကြည့်လို့ရတယ်ယူချင်းလို့ရတယ် software ရဲ့ log မြင်လာလို့ဆိုရင်ကိုကဘယ်မှမမြင်ပါဘူးဆိုတော့အလုံးမဲလုံးလုံးလုံးလေးပေါ်ရက်မေးပြထားတယ်အဲ့တော့ဤပညာမှန်ဘူးပုံစံမျိုးတွေဟာမျိုးလေးကြီး password ကြည့်တဲ့ software လေးနဲ့ပထမဆုံးကြည့်တဲ့ကို password ကဘာလဲဆိုတာစမ်းပြီးတော့ချက်ချင်းကြည့်သွားတယ်အဲ့ကြောင့်မလို့ဒီတော့တစ်ခုကိုဖွင့်ပြီးသွားပြီ login လုပ်ပြီးသွားပြီဆိုလို့ရှိရင်မဖြစ်မီ log ပြန်လုပ်ပြီးမှချပါရမှာအဲ့လိုမျိုး password ကအမှန်တော့တက်တာကို password ကိုချပြီးပြေးပြန်လာပြီးတော့အားဒီတော့ကိုချစ်စားရမကောင်းလို့ဆိုလို့ရှိရင် password ကိုချင်းကျင်းရပါမယ်။နောက်ပြီးတော့ဂျီတော့ဂျီမွေ၃တိုင်းတလောက်အနည်းဆုံးတစ်ချေနော်ပါလာပါ password ကိုကြောင်းရပါမယ်။ဒါမှကို password ကလုံးဂျုံပြီးတော့သူများရဲ့ခိုးယူဖွင့်ပေါက်ကြည့်ရှုခြင်းမရှိပါဘူး။ဒါ password ချင်းရမဖြစ်မီသိထားတဲ့အကြောင်းအရာဖြစ်ပါလေ对啊。来呀。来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 。